မင်္ဂလာပါအခုဆက်ပြီးပြပြပေးခြင်းတဲ့အကြောင်းကတော့ AutoCAD model ကို internet ကနေပြီးတော့ free download ချနေဖြစ်ပါတယ်။ထောင်းမယ်ဆိုရင် browser တစ်ခုကိုဖွင့်ပါ browser တစ်ခုကိုဖွင့်ပြီးတော့ရင် search bar ထဲမှာ twg model လို့ရိုက်ထည့်ပါပြင်ဝင်ပါဒီမှာဆိုရင်ဒါ AutoCAD file တော်တော်များများကိုဒီမှာတင်ပေးထားတာတွေ့ရပါတယ်တခြား site တွေမှာလည်းရှိနေပါတယ်ဒါမျိုး site တွေပေါ့ဒီလို site တွေတခြား site တွေလည်းရှိပါတယ်ဒါနမူနာပြတာပါတခြား site တွေမှာလည်းရှိပါတယ်ဟုတ်ပြီကိုကြိုက်တဲ့ drawing ကို download လုပ်မယ်ဆိုလို့ရှိရင်အရင်ဆုံးကိုကြိုက်တဲ့ပတ်တွေကို left click နှိပ်ပါပြီးရင်ဒီမှာဒါ file size ပေါ့နော် 1.52 MB ပဲရှိတယ်ပြီးရင် download နှိပ်ပါဒီမှာ download ပါပြီdownload ရရောက်သွားပါပြီအခုဒါဆိုရင်ခုန internet ပေါ် AutoCAD file ကိုကျွန်တော် download မိသားဖြစ်သွားပါပြီဒီလိုဆွဲပြီးသားတွေ internet ပေါ်တင်ပေးထားတာကျွန်တော်တို့တော်တော်အဆင်ပြေပါတယ်လိုအပ်တာလေးယူသုံးလို့ရပါတယ်ဒါဆိုရင် download လေးမယ်လို့ပြောနေပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ